တာပဲဗောနော်ဟိုအတိုင်းမသိဟိုဝမ်းတာပါတယ်ဟုတ်ကဲ့ပါခုကငငယ်နဲ့လုံးဝမတူတော့ခုကသူကသူဗောနော်ဟိုအရွယ်နည်းနည်းလေးရလာတယ်အသက်နည်းနည်းဟိုတလားရတယ်တမျိုးစီထက်တက်လာတယ်ဗောနော်ခုတမျိုးပြောင်းပြောင်းသွားတယ်ဗောခုကမတ်တက်စရရဲနေပြီဗောနော်လမ်းတော့မလျှောက်သေးဘူးမတ်တက်စမ်းနေပြီသူကစကားလေးစပြောနေပြီနော်ဟိုလက်လေးလှုပ်ပြီးကတယ်ဟောလှုပ်လှုပ်ပြီးကနော်စဉ်းစားကြနော်ရှင်းနှစ်လောက်တော့ကျွန်တော်နောက်အဗန်လေးတခုလုပ်ဖို့ရှိရောအခုကတော့သမီးနဲ့ပဲသမီးကိုအချိန်ပေးနေရောဟုတ်တခြားကတော့နယ်ပွဲလေးပဲဆိုတော့အခုအသက်ရွယ်ရဆိုရင်တော့နည်းဒသနဆန်နဲ့ပုံစံလေးကြီးကြရောနော်ဒါမဲ့လေဥပိသက်ဟိုခံစားလို့ရအောင်နော်ညှပြီးတော့လောက်အောင်နော်အချစ်တချင်းတွေရောနောက်ဟိုဟာလေးညှထည့်အောင်ကိုကဒသနဆန်နဲ့ဟာလေးတွေရောပို့ပြီးတော့အိုက်ဘက်တွေအတန်သွားတော့ဗောနော်မိသားစုနဲ့ဖြစ်သွားတယ်နော်အိမ်ကကတ်လာတယ်သမီးကိုလည်းကတ်လာတယ်အပြင်အခုဒါမဲ့တမီးနဲ့ကြာအပြင်လည်းထွက်ချင်တာပေါ့နော်အပြင်မှာတမီးကိုလည်းတမီးကိုချစ်စေချင်တာပေါ့နော်အဲကြောင့်အပြင်ပိုထွက်ပြစ်တာပေါ့အိမ်တော့မကတ်ပြစ်တော့ဘူးနော်တမီးနဲ့မင်းကတွန်းလင်းရည်ပဲဟုတ်ဟုတ်လားဟိုတော့တောက်ကြတမီးဆိုတော့လေဟုတ်နောက်အဲနာမည်ရွေးရွေးနဲ့အဲ့လိုတွန်းလင်းရည်လေးကလှလှဆိုရောသူ့အဖိုးဖွားပြေးရဟုတ်ဟိုဂျီလည်းမကြောက်သူကဟိုအဲ့ရနှိုးလိုက်လည်းမငိုသမင်းကျွေးလဲရမ်းလွယ်ရပါတော့ဟိုကျွန်တော်အဖေမေးရတော့ပြောရမ်းနုကန်ကောင်းတယ်ပေါ့နော်ခလေးရဟိုဂျီမကြရခလေးရတာလို့ပေါ့အခုဆိုလဲမငိုဘူးတိတ်ပြီးစိတ်ရှင်အင်းအဲ့လိုအရန်ကြီးတွန်းကန်အမျိုးတော့မလုပ်ဘူးပေါ့နော်နေတယ်ကျွန်တော်ဟိုကတော့လမ်းမှန်ရအောင်ပေါ့နော်ဟိုမင်းကလေးဆိုလဲပို့ပြီးတော့ထိန်းကြောင်းပြီးတော့တဲ့မှန်အောင်နော်ဟိုလမ်းပြပေးဖို့ပဲရှိပါကျွန်တော်ကတော့သူ့ဘာတူသုံးဖြဲတဲ့ရွေနဲ့သူကသူနေထိုင်တတ်သွားမှာပါဟုတ်ဒီမှာကျွန်တော်လည်းတယောက်ပဲကျွန်တော်လည်းတူပြီးတော့တာအဲ့ဒါကဟိုတယောက်တည်းပို့ပြီးရလို့အထီးတော့ကြံတာပေါ့နော်ဒါမဲ့ဟိုပို့ချစ်ခံရတာပေါ့နော်တယောက်ပါပဲတယောက်ပဲကြောက်လို့တော့မဟုတ်နည်းနည်းပင်ပန်းတာပေါ့နော်အဲ့ဒါမဲ့တယောက်တည်းပဲလဲလူကျင်လို့နောက်ထပ်ထပ်မယူကျင်တာပေါ့တိတ်မထိန်ရပါဘူးအရင်အေးတဲ့ခင်မှာအရင်ဟိုပါတယ်ပေါ့နော်အရင်အေးတယ်ခွာတော့သူကမနိုင်ဘူးနည်းနည်းပိန်တော့လေခဏပဲထိန်နိုင်တယ်ကျွန်တော်ပဲထိန်နေတယ်ဟိုအပြင်ပိုင်းအဲ့ယုံပိုင်းဆိုင်ရာတော့အကုန်တူရကြီးလိုက်ခြေသစ်လက်စစ်တွေကြီးရတော့ဟိုစိတ်ကတော့စိတ်လည်းကြီးလာမှတိမပါဘူးစိတ်လည်းနည်းနည်းကြီးရသူကနည်းနည်းတော့တော့မရဘူးနော်ဟိုအခုလိုသမီးလေးလည်းချစ်ပေးရအတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လဲဆက်ပြီးအားပေးပါဦးခင်ဗျာဟုတ်ကျေးဇူးအများကြီးတင်ပါတယ်ကိုပူဆန်းဒီချက်မကဟိုအများကြီးလုံးနိုင်ပါစေအများကြီးအောင်မြင်ပါစေပေါ့နော်ဒီကားလေးဟုတ်ကဲ့